မင်္ဂလာပါရှင် Namaste ပါတန်လန်နာဓမ္မပါဝကဟိန္ဒူဖွဲ့ချုပ်ကနေကြီးဦး၍6ချိန်မြောက်အပြည်ပြည်ဆိုင်ရာယောဂနေ့အခါသမယတွင်အများပြည်သူများလိုက်ပါလှုပ်ဆောင်နိုင်ရန်မိနစ်20ခန့်ရှိယောဂကျင့်စဉ်များအားတရုပ်ဖော်ပြသပေးမှာဖြစ်ပါတယ်။ဤယောဂပြုံးပြအစီအစဉ်တွင်မိမိနှင့်အတူမိမိမိသားစုနှင့်တကွာနေ့စဉ်လိုက်ပါလို့ဆောင်ပေးမယ်ဆိုရင်ယောဂအကျိုးကျေးဇူးများအားလက်တွေ့သိရှိခံစားနားလည်နိုင်မှာဖြစ်ပါရဲ့ရှင်။ဤယောဂပြုံးပြအစီအစဉ်တွင်လှုပ်ရှားမှုနည်း၍ထိုင်ထားရခက်တဲ့တက်ကြီးရွယ်အိုတွေယောဂခံစားနေရတဲ့တက်ကြီးရွယ်အိုများအတွက်လည်းအထောက်အကူပစ္စည်းများဖြင့်လွယ်ကူစွာလှုပ်ဆောင်နိုင်တဲ့ယောဂကျင့်စဉ်များပါရှိမှာဖြစ်ပါတယ်။ထို့ကြောင့်အထောက်အကူပစ္စည်းများဖြစ်တဲ့ထိုင်ကုန်ဖက်လုံးအဝတ်ထူထူကိုမိမိဘေးမှာအသင့်ထားရှိပေးရမှာဖြစ်ပါတယ်။အခုစပြီးတော့ရှက်ရှမ်းကရိယာလို့ခေါ်တဲ့အသက်ရှူလေးခြင်းငန်းကိုပြုလုပ်မှာဖြစ်တယ်။ပထမဦးဆုံးယောဂဖြာခင်းမယ်။ဖြာပေါ်မှာခြေထောက်နှစ်ဖက်ကိုပူပြီးထားပြီးမတရက်မယ်။မတရက်ခတ်တဲ့သူတွေကတော့ထိုင်ကုန်ပေါ်မှာထိုင်ပြီးတော့ပုံမှာပြထားတဲ့အတိုင်းတူတူပြုလုပ်ပေးပါ။မတရက်နေမယ်ခန္ဓာကိုယ်ဆန့်ထားမယ်လက်နှစ်ဖက်ကိုဘေးမှာကပ်ထားမယ်။ပြီးရင်လက်နှစ်ဖက်ကိုရှင်လျက်ဆန့်ထုတ်ပြီးဖြည်းဖြည်းချင်းလက်ကိုကားမယ်ပြီးဖြည်းဖြည်းချင်းပြန်ပြီးတော့လက်ကိုပြန်အရှိကိုဆန့်ထုတ်မယ်ပြီးလက်လေးကိုသူကလက်ကိုဆန့်ထုတ်တဲ့အခါမှာအသက်လေးကိုရှူသွင်းပြီးတော့ပြန်ပြီးလက်လေးတွေကိုပြန်လာတဲ့အခါမှာလေးကိုရှူထုတ်ပေးမယ်3ချိန်ပြုလုပ်ပေးမယ်နောက်တစ်ခုကပုံလက်ချောင်းချင်းချင်းချိတ်ပြီးတော့ရင်ဘတ်ပေါ်မှာတင်မယ်လက်လေးတွေကိုအပြည့်ဆန့်ထုတ်ပေးမယ်လေကိုရှူသွင်းသွားမယ်ပြီးရင်လေကိုရှူထုတ်ပြီးတော့ဖြည်းဖြည်းချင်းရင်ဘတ်ပေါ်ကိုပြန်တင်မယ်တရောင်စစ်လေးတွေကိုရှော့ထားမယ်ပုံမှာပြထားတဲ့အတိုင်းပဲ3ချိန်ပြုလုပ်ပေးမယ်နောက်တစ်ခုကတော့ခုနကပြထားတဲ့အတိုင်းလက်ချင်းချိတ်မယ်ရင်ဘတ်လေးပေါ်မှာတင်မယ်လက်တွေကိုအပေါ်ဆန့်ထုတ်မယ်ဆန့်ထုတ်တိုင်းလေးကိုရှူသွင်းသွားမယ်ကြောပြင်းလေးဆန့်ထုတ်လက်လေးတွေဆန့်ထုတ်ပေးမယ်ပြီးရင်လေးလေးကိုရှူထုတ်ပြီးတော့လက်ဖွားလေးတွေကရင်ဘတ်ပေါ်ပြန်တင်ပြီးဖြည်းဖြည်းချင်းအနာပေးမယ်3ချိန်ပြုလုပ်မယ်ထိုင်ကုန်မှာလည်းအတူတူလိုက်လို့ရတယ်လို့မတ်တက်ရက်တဲ့သူကလည်းပုံစံတူပဲလိုက်လို့ပြပါ3ချိန်ပြုလုပ်ပါတယ်နောက်တစ်ခုကတော့အတရကတိချက်ကရာဆနာလို့ခေါ်တယ်ဒီအာဆန်ကိုလုံးမဲ့ခါမှာပုံမှာပြထားတဲ့အတိုင်းပဲညာဘက်ကိုစပြီးတော့လေကိုရှူသွေးမိလက်ကိုဆန့်ထုတ်လာမယ်ပြီးရင်ကြောရိုးတွေကိုအပြည့်ဆန့်ထုတ်ပြီးရတဲ့လောက်လေးခါလေးကိုဘေးကိုစောင်းချပေးမယ်ပုံမှန်လေးရှူထုတ်လုပ်ပြီးတော့မိနစ်စက္ကန့်အနည်းငယ်လေးနေပေးမယ်ပုံမှန်ရှူထုတ်ကနေလေကိုရှူသွင်းလာပြီးတော့မူလအနေထားကိုဖြည်းဖြည်းချင်းပြန်သွားမယ်လက်လေးကိုဖြည်းဖြည်းချင်းတစ်ဆင့်ချင်းပြထားတဲ့တိုင်းလေးပဲပြန်ပြီးတော့လက်လေးတွေပြီးပေါင်ပြီးမှကပ်ပေးမယ်ညာဘက်ကိုပြီးသွားရင်ဘယ်ဘက်လက်ကိုလုံးမယ်လေကိုရှူသွင်းပြီးလက်ကိုဆန်းထုတ်သွားတယ်ပြီးခါချောရိုးလေးတွေအားလုံးဆန်းထုတ်ပြီးလေကိုရှူထုတ်ပြီးတော့ဘေးကိုဆောင်းမိတယ်ပုံမှန်ရှူထုတ်လုပ်မယ်
လက်တွေကိုဖြောင်းထားပြီးပါလက်မောင်းနဲ့နှရွက်ကိုထိထားတယ်ခါလေးကိုရတဲ့လောက်ဆောင်းတယ်ပုံမှန်လေးလေကိုရှူသွင်းရှူထုံလုပ်နေတယ်စက္ကန့်နေငယ်လေးနေပြီးတယ်ပြီးလေကိုရှူသွင်းပြီးတော့ပြန်ထည့်လာမယ်မူလအနေထားတိုင်းဖြည်းဖြည်းချင်းလက်ကိုပြန်ချမယ်လက်လေးကိုပေါင်ပြီးမှကပ်ပြီးမယ်နောက်တစ်ခုကတော့ Vajrasan ကိုလုပ်မှာဖြစ်တယ်ထိုင်ထားခက်တဲ့လူကြီးတွေအတွက်ဖက်လုံးကိုပေါင်နဲ့ခြေသလုံးကြားထဲမှာပုံမှာပြထားတဲ့အတိုင်းထိုင်မယ်ကျန်တဲ့သူကတော့ခြေထောက်နှစ်ဖက်ကိုကွေးပြီးတော့ခြေဘွားကတင်မအောင်မှာထားပြီးတော့ထိုင်နေခါကိုဆန်ထားတယ်ပုံမှန်လေးရှူထုတ်လုပ်ပြီးတယ်ပြီးတာနဲ့ခြေထောက်နှစ်ဖက်လုံးပြန်ဆန်းထုတ်ပြီးတော့အနားပေးမယ်နောက်တစ်ခုကတော့ရှက်ရှန်ကဆန်ကိုလုံးမှာဖြစ်ပါမယ်။ယုံပုံတရံချင်းစဉ်ခြေထောက်နှစ်ဖက်လုံးကိုတင်မအောက်ကိုထည့်လိုက်မယ်။ထိုင်ထားခတ်တဲ့လူကြီးတွေအတွက်ကရှေ့မှာဖက်လုံးလေးကိုထားပေးမယ်။ပြီးပုံမှာပြထားတဲ့အတိုင်းလက်နှစ်ဖက်ကိုဆန်ထုတ်ပြီးတော့ဖြည်းဖြည်းချင်းခန္ဓာကိုယ်အရှိကိုဖိချပေးမယ်။အေးပုံမှန်လေးရှူထုတ်လုပ်မယ်။မူလအနေထားကိုပြန်သွားဖို့အတွက်ခါးလေးကိုပြန်မှတ်တယ်ပြီးလက်လေးကိုပေးချပြီးထိုင်မယ်နောက်တစ်ခုကတော့ Vakrasana ကိုပြုလုပ်မှာဖြစ်တယ်ပုံမှာပြထားတဲ့အတိုင်းခုံလေးပေါ်မှာလုပ်လို့ရတယ်ခါးကိုရတဲ့လောက်ဆောင်းမယ်ခုံပေါ်မှာမလုပ်နေတဲ့ကျမ်းပြင်မှာလုပ်တဲ့သူကပုံမှာပြထားတဲ့အတိုင်းညာဘက်ဒူကိုကွေးတယ်ညာဘက်လက်ကိုနောက်မှာထောက်တယ်ဘဲလက်လေးကညာဒူးလေးကိုဆွဲထားတယ်ဥကောင်းကနောက်ကိုလှည့်ပြီးကြည့်မယ်လေကိုရှူထုတ်လုပ်တယ်ပြီးလက်လေးကိုဆန့်ပြီးလေးကိုရှူသွင်းပြီးတော့ပြန်လာမယ်မူလပုံမှန်နေထားကိုပြန်ထိုင်ပြီးမယ်ညာကိုလုပ်ပြီးဖြစ်တဲ့အတွက်ဘယ်ဘက်ကိုတစ်ခေါက်ထပ်လုပ်မယ်ပုံမှာပြထားတဲ့အတိုင်းပဲဘယ်ဒူးထောင်နဲ့ဘယ်လက်နောက်မှာထားတဲ့ညာလက်လေးကဘယ်ဒူးလေးကိုဆွဲပြီးတော့ခါလေးကိုလိမ်ပြီးမယ်နောက်ကိုကြည့်မယ်လေကိုရှူထုတ်လုပ်မယ်ထိုင်ကုန်ကလူတွေလည်းပုံမှာပြထားတဲ့အတိုင်းလေးလက်နှစ်ဖက်လေးကထိုင်ကုန်အမိလေးကိုကင်ပြီးတော့ခါလေးကိုလိမ်ပြီးတယ်ပြီးဖြည်းဖြည်းချင်းခါလေးကိုအတဲ့နေထားကိုပြန်ထားပြီးတယ်နောက်တစ်ခုကတော့ယောဂကျင့်စဉ်တွေကမှအနားယူပြီးတဲ့ကျင့်စဉ်တစ်ခုဖြစ်တဲ့ရှေဘာဆနာဆိုတဲ့လူသေးကောင်ပုံစံကျင့်စဉ်ကိုလုပ်တယ်ပုံမှာပြထားတဲ့အတိုင်းပဲခြေထောက်လေးတွေကိုကားတယ်ခြေချောင်းလေးတွေကိုဘေးတစ်ဖက်စီကိုထုတ်ပြီးတော့ကျမ်းပြင်နဲ့ထိပြီးအိမ်မယ်လက်ဖွားလေးတွေကိုဖြန့်ထားပြီးမယ်ခန္ဓာကိုယ်တစ်ခုလုံးလုံးဝမလှုပ်ဘဲနဲ့ငြိမ်သက်စွာအနားပြီးတဲ့ကျင့်စဉ်ဖြစ်တဲ့ကြောရိုးလေးတွေကျမ်းပြင်နဲ့ကပ်ပေးပါခြေထောက်ခန္ဓာကိုယ်ရဲ့အပေါ်ပိုင်းဦးခေါင်းလက်ဖွားလက်အားလုံးအနားပေးပါစိတ်ကိုလျှော့ထားပါအတွေးလေးတွေကိုပျော်ရွှင်စရာအတွေးလေးတွေတွေးပြီးတော့ခန္ဓာရောစိတ်ကိုနှစ်ခုစလုံးကိုအပြေအဝအနားပေးပါပြီးခြေထောက်နှစ်ဖက်ကိုရေစုမယ်လက်ကိုစမ်းထုံမယ်ဘယ်ဒူးကိုကွေးပြီးတော့ညာဘက်လေးကိုစောင်းလှည့်ပြီးတော့အိပ်မယ်လက်နှစ်ဖက်ကိုထောက်ပြီးဖြည်းဖြည်းချင်းထထိုင်မယ်သက်တောင့်သက်သာပုံစံလေးနဲ့ထိုင်မယ်အခုကပလ်ပါတီလို့ခေါ်တဲ့ pranayam လုပ်ခင်မှာ deep breathing ဆိုတဲ့လေကိုရှူသွင်းမိမယ်နှစ်ကြိမ်ရှူသွင်းတယ်ဒီခါရှွာဆနာနှစ်ကြိမ်လုပ်ပါတယ်ကပပါတီဆက်လုပ်ပါမယ်လေကိုနှာခေါင်းကရှူသွင်းမယ်ဘိုက်ကဖောင်းလိုက်ဖိန်လိုက်လုပ်ပြီးတော့လေကိုရှူထုတ်ပြီးတော့တစ်စက္ကန့်မှာအကြိမ်ကြီး40ကနေ60 120ထိအကြိမ်ကြီးခတ်ပြီးတော့လေကိုရှူထုတ်လုပ်ပြီးတယ်
နောက်တစ်ခုကတော့နာသီရှိုးသမ်လို့လည်းခေါ်တယ်နှုလုံးဝလုံးပရနာယမ်လို့လည်းခေါ်တယ်ဘယ်ဘက်လက်ကပုံမှာပြထားတဲ့ဓာတ်ဒူးပေါ်တင်ထားမယ်ညာဘက်လက်ကလက်ညှိုးလက်ခလဲကိုကွေးပြီးလက်မှာလက်တကြွလက်သန်းနဲ့ရှူထုတ်လုပ်ပြီးမှဖြစ်တယ်ညာကိုပိတ်မယ်ဘယ်ကနေထုတ်မယ်ပြီးရင်ဘယ်ဘက်ကပြန်ရှူသွင်းပြီးမှညာဘက်ကပြန်ထုတ်တယ်လက်မနဲ့ပိတ်တယ်ပြီးရင်လေကိုရှူသွင်းတယ်ပြီးရင်လက်သန်းလက်တကြွလေးနဲ့ပြန်ရှူသွင်းမယ်ပြီးရင်နှစ်ဖက်လုံးနဲ့ပြန်ပိတ်ပြီးတော့လက်မလေးကိုဖယ်ပြီးပြန်ပြီးရှူထုတ်တယ်ပုံမှာပြထားတဲ့တိုင်းလေးပြုလုပ်ပြီးပါခါလေးတို့စမ်းထိုင်နဲ့ပကုံးကိုလျှော့ထားတယ်ပိုက်တဲ့ချက်ထဲဒီလေးကိုအပြည့်အဝရှူသွင်းတယ်ပိုက်တဲ့ချက်ထဲရတဲ့လေးတွေအားလုံးကုန်သွားအောင်ရှူထုတ်တယ်နောက်တစ်ခုကတော့ Brahmari ပြုလုပ်မှာဖြစ်တယ်ပုံမှာပြထားတဲ့အတိုင်းရှမုခိမုဒရာဖြစ်တဲ့လက်ညိုးကမျက်ခုံးထိတ်ကလေးကိုထားမယ်လက်ခလဲကမျက်လုံးထောက်မှာထားတယ်လက်တကြွယ်လေးကနှာခေါင်းပေါ်မှာတင်တယ်လက်သန်းကနှာခမ်းထောက်မှာထားမယ်လက်မကနားလေးကိုပိတ်ထားမယ်နှာခေါင်းကလေကိုရှူသွင်းမယ်ဆိုရဲအတန်နဲ့တူလေကိုရှူထုတ်မယ်အတန်ကိုအော်ရဲခါမှာအကျယ်ကြီးနဲ့အရှည်ဆွဲပြီးတော့ရှူထုတ်ပြီးတော့အော်ပေးရမယ်ပုံမှာပြထားတဲ့အတိုင်းပဲလိုက်လုပ်ပေးပါအတန်ကိုအကျယ်ရှူထုတ်ပေးပဲလေကိုအပြည့်နှာခေါင်းကရှူမယ်နှာခေါင်းကနေထုတ်ရင်းနဲ့ဆိုတဲ့အတန်ဖန်တီးပြီးတော့ရှူထုတ်တာပါ primary ဖြစ်ပါတယ်နောက်တစ်ခုကတော့ warm ကား3ချိန်ရွတ်ဆိုပြီးမှဖြစ်ပါတယ်စိတ်လေးကိုရှော့ထားတဲ့ခါကိုမမတ်ထိုင်နေလေကိုရှူသွင်းမယ်နှာခေါင်းကရှူသွင်းပြီးတော့အတန်ကိုရှိရှိလေးနဲ့ဆွဲပြီးတော့ warm 3ချိန်ဆိုပေးပါ
सर्वे भवन्तु सुखिनः सर्वे सन्तु निरामयाः सर्वे भद्राणि पश्यन्तु मा कश्चित् दुःखभाग्